ပြီးခဲ့တဲ့လကနိုင်ငံအတွင်းဖြစ်ပွားခဲ့တဲ့စူပူအုံကျွမ်းမှုတွေအတွင်းတပ်ဖြတ်မှုတွေနဲ့ရန်ကားဖျက်ဆီးမှုတွေမှာပါဝင်သူတွေကိုအရေးယူဖို့အတွက်စုံစမ်းစစ်ဆေးမှုတွေပြုလုပ်ဖို့ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ဟောင်းရှေခ်ဟာစီနာကတောင်းဆိုခဲ့တယ်လို့ရိုက်တာကဖော်ပြခဲ့ပါတယ်ဘင်္ဂလားဒေ့ရှ်မှာအစိုးရအလုပ်ကိုင်တွေကိုခွဲတန်းချတဲ့စနစ်ကိုစန့်ကျင်တဲ့ဆန္ဒပြမှုတွေစတင်ဖြစ်ပွားခဲ့တဲ့နောက်ဟာစီနာကိုဖျောက်ချဖို့တောင်းဆိုတဲ့အခြေအနေအထိအချိန်မြင့်တက်လာခဲ့တဲ့စူပူအုံကျွမ်းမှုတွေအတွင်းလူပေါင်း300ခန့်တေဆုံးခဲ့တာပါဆန္ဒပြမှုတွေအတွင်းဈေးဆိုင်ပိုင်ရှင်တဦးတေဆုံးမှုမှာဟာစီနာရဲ့အခန်းကဏ္ဍပါဝင်မှုရှိမရှိစုံစမ်းစစ်ဆေးဖို့တရားရုံးကအမိန့်ထုတ်ပြန်ခဲ့တဲ့နောက်ဟာစီနာရဲ့အသားဖြစ်သူကသူမိခင်ရဲ့တောင်းဆိုချက်ကို X လူမှုမီဒီယာမှာတင်ခဲ့တာပါဇူလိုင်လအတွင်းကတော်လန်ရေးဆိုတဲ့ခေါင်းစဉ်အောက်မှာလူတွေအများကြီးတေဆုံးခဲ့ကြပါတယ်ဒီတေဆုံးမှုတွေရန်ကားဖြတ်စည်းမှုတွေအတွက်တာဝန်ရှိတဲ့နောက်ွယ်ကလက်သေးတွေကိုစုံစမ်းစစ်ဆေးဖော်ထုတ်ပြီးအရေးယူဖို့ကျမတိုက်တွန်းပါတယ်လို့ဟာစီနာကပြောကြားခဲ့ပါတယ်။ဟာစီနာရဲ့အစိုးရအဖွဲ့ဝင်အချို့ဟာလည်းပြစ်မှုဆိုင်ရာအမှုကိန်းနဲ့ရင်ဆိုင်နေရတာပါ။တရားရေးဝန်ကြီးဟောင်းအနီဆူဟတ်နဲ့ဟာစီနာရဲ့အကြံပေးပုဂ္ဂိုလ်ဆယ်လမန် F ရာမန်တို့ဟာလူနှစ်ဦးကိုတပ်ဖြတ်မှုမှာအပိလုဆုံမှုနဲ့ဖန်စီခံရကြောင်းရဲတပ်ဖွဲ့ကဩဂတ်23ရက်မှာပြောကြားခဲ့ပါတယ်။ဟာစီနာကိုလူသတ်မှုနဲ့အမီယာဟန်ဇာအမည်ရှိပုဂ္ဂိုလ်ကတရားစွဲဆိုခဲ့တာဖြစ်ပြီးအောက်ရုံးတရားသူကြီးကကြားနာစစ်ဆေးဖို့လက်ခံခဲ့ကြောင်းဟမ်ဇာရဲ့ရှေ့နေဖြစ်သူအန်ဝါရူအစ္စလမ်ကပြောကြားခဲ့ပါတယ်။ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ဥပဒေအရရာဇဝတ်မှုအတွက်စုံစမ်းစစ်ဆေးမှုပြုလုပ်ရမှာပထမဆုံးအဆင့်ဖြစ်တဲ့ဆွဆွဲခံပုဂ္ဂိုလ်တွေကိုလူသတ်မှုနဲ့အမှုဖွင့်တိုင်ကြားမှုကိုလက်ခံဖို့ဒါကာမျိုးတော်တရားရုံးကရဲတပ်ဖွဲ့ကိုညွှန်ကြားခဲ့တာဖြစ်ပါတယ်။စိုးဆိုင်ပိုင်ရှင်တဦးတက်ဖြတ်ခံရမှုမှာလူသက်မှုနဲ့အမှုဖွင့်ခံထားရသူတွေထဲမှာဟာစီနာအပြင်သူတို့ပါတီဖြစ်တဲ့အန်ဝါလိဂ်ပါတီရဲ့အတွင်းရေးမှူးချုပ်အိုပိုင်တူကွာတာပီတဲရေးဝင်ကြီးအောင်အစာတူဇာမန်ခမ်းကာမဲနဲ့ရဲရရှိ၄ဦးလည်းပါဝင်ခဲ့ပါတယ်။အသက်86နှစ်အရွယ်ဟာစီနာဟာဆန္ဒပြမှုတွေအရှိန်ပြင်းထန်လာချိန်မှာဩဂတ်5ရက်ကယာရုမနှုတ်ထွက်ပြီးသူ့ရဲ့အိမ်တော်ကိုစွန့်ခွာကအိန္ဒိယကိုရဟတ်ယာဉ်နဲ့ထွက်ပြေးတိမ်းရှောင်သွားခဲ့တာဖြစ်ပါတယ်။